မေလာတန်စင်နဲ့အတူတူတချင်းလောရတဲ့အဲ chance ရတာကိုကျွန်တော်ပို့ပြောရပေါ့နော် studio session နှစ်ခေါက်လောက်တွင်းလိုက်ရတယ်ပေါ့နော်မေလာတန်စင်ကတော့တစ်ခေါက်ပဲပါဟုတ်ကဲ့ပါ usually ကတော့အတန်တွင်းပြရတာ producer ဆိုဒီတစ်ခေါက်ကကျွန်တော်ကြောင်းမြန်နေဖြစ်နေဝိတ္တလည်းလည်းပေါ့နော်ပုံချိုးပြတဲ့မုန်းနမဒီတရားကပိုသည်ဆီယာမာကိုပဲသေဆွေးအောင်ချီမီလီအမေလာတန်စီသူဟိုဟိုအရင်နှစ်တွေကသူ Facebook မှာဗီဒီယိုလေးတင်နေပေါ့နော်ဟိုကာဗာလေးဆိုလိုက်ပီယန်နိုလေးတီးလိုက်အဲ့လိုဗီဒီယိုလေးတွေ့ပြီးတော့မှကျွန်တော်သတိထားမိတာပေါ့နော်ဟုတ်ကဲ့ပါနောက်ပိုင်းမှာကျွန်တော်သူ့နောက်ပိုင်းမှာကျွန်တော်သူ့ကိုတချင်းလောက်ချင်တယ်ဆိုပြီးတော့ message ပို့လိုက်မှာသူကလည်းကျွန်တော်တချင်းလေးကိုကြိုက်ဆိုပြီးတော့အဲ့လိုမျိုးတဘောတူပြီးတော့တချင်းလေးလောက်ဖြစ်သွားတာပါဟုတ်ကဲ့ပါတချင်းရွေးချယ်မှုကမေလာတန်စင်ကတော့ဒီမြန်မာတန်စင်နေဆိုလို့များတယ်ပေါ့နော်ကျွန်တော်ကတခါမှဒီမြန်မာတန်စင်ဘက်ကိုမ try ဘူးဆိုတော့ try ကြည့်ရပါ try ကြည့်မယ်ဆိုပြီးတော့ဒီဆီယာမဆိုတဲ့တချင်းလေးကိုပြီးသွားပါပေါ့နော်ကျွန်တော်တငယ်ချင်းနေနဲ့တိုင်းမြင်ပြီးတော့စဉ်းစားကြည့်ရောညီမတန်တယ်လေးတပိုးတော့ဆိုကြည့်ရှင်တယ်ပေါ့အဲ့ဒါနဲ့ဟုတ်ကဲ့ပါဆီယမဆိုတဲ့သရှင်လေးကိုရေးဖြစ်သွားတာပါလာရောက်တန်တော်အလွမ်းပေါ်ပါသည်ချစ်သူရှိရင်အော်ပြန်ပြောပါလားလို့ဒီသရှင်ကိုတော်တော်လေးကိုကျင့်လိုက်ရတယ်လို့ပြောပါမယ်နော်ဟုတ်တော့ဆိုဘောဆိုနီးလဲဟိုအင်္ဂလိပ်သချင်းတွေလို့တူလို့ကျွန်တော်ပြောရမယ်ပြီးတော့တိုင်မင်းနေလဲกว่าတယ်ပေါ့နော်ဟုတ်ကဲ့ပါသူကတော့တကယ် professional ဆက်มาတယ်တော့မှတကယ် studio ထဲမှာ one take လို့ပြောရမှာပေါ့နော်တကယ်တစ်ခါတွင်းစရာမလိုတဲ့လူထဲမှာပါတယ်တကယ်ဟိုအတန်ကောင်းပါတယ်ကျွန်တော်ကြတော့သူနဲ့ရှင်လိုက်တော့တစ်ခါတွင်းလိုက်ရတော့ပေါ့နော်ဟုတ်ကဲ့ပါကျွန်တော်ဘာလို့ဆိုတော့ usually ကတော့အတန်သွင်းပြရတာ producer ဆိုတော့ဒီတစ်ခါကကျွန်တော်ကြောင်းမြန်နေဖြစ်နေဝိတ္တလည်းလည်းပေါ့နော်အာကျွန်တော် studio session နှစ်ခေါက်လောက်တွင်းလိုက်ရတယ်ပေါ့နော်မေလာတန်စင်ကတော့တစ်ခေါက်ပဲပါဟုတ်ကဲ့ပါကျွန်တော်နှစ်ယောက်ကဟိုဘာသွားတူလဲဆိုတော့ငငယ်တည်းကအဲ့ဒီ music နဲ့ influence ဖြစ်နေရလေးကသွားတူတယ်ပေါ့နော်ကျွန်တော်ဆိုရင်အားနှစ်လောက်ပဲအဲ့လို piano တွေတချင်းနေလောက်တယ်ပြီးတော့73နှစ်လောက်မှဒီ music production ဆောင်เนาะသူလည်းအတိုင်းပဲငငယ်တည်းကဒီ instrument တွေပေါင်းစုံကိုသူတီးနိုင်တယ်တီးနိုင်တဲ့အရေးချင်းလည်းရှိရဆိုတော့ဒီ fact လေးကသွားတူတယ်ပေါ့နော်ဟုတ်ကဲ့ပါယုံယုံနဲ့မနာကိုပြောမိတကယ်စိတ်ကတည်ဖေမေးမမရေခဲ့ပြီတရားကပို့သည်Se amago ve te suena chimibi တချင်းဆိုတာကောင်းတာတက်ဒီလိုမေလာတန်စင်နဲ့အတူတူတချင်းလောရတဲ့ chance ရတာကိုကျွန်တော်ပို့ပြောရဲပေါ့နော်ဘာဖြစ်လဲဆိုတော့သူကတကယ် talented ဖြစ်တဲ့လူတစ်ယောက်ဖြစ်ပါတယ်ပြီးတော့ကျွန်တော်ဒီတချင်းလောက်တော့လည်းအဲ့လိုကုအေးပဲဘယ်လိုပြောရမလဲဒနီယယ်ဆောတို့သူကပီယန်နိုတီးပြရမှာเนาะပြီးတော့ကျွန်တော် arrangement music arrangement အပိုင်းမှာလည်းကျွန်တော်ရက်ပြီးတယ်ဒီတခြင်းလုပ်တဲ့ process ကိုကျွန်တော်ပျော်ရဲပေါ့เนาะဟုတ်ကဲ့ပါကျွန်တော်တခြင်းမထုတ်တာလည်းတော်တော်ကြာပြီပေါ့เนาะအရင်အဆိုရင်အဲ့လို EDM နေပါပဲထုတ်ဖြစ်တယ်ပြီး remix တွေပဲထုတ်ဖြစ်တယ်ဒီတစ်ခါတော့ကျွန်တော်ကိုယ်တိုင်တခြင်းဆိုကြည့်လိုက်တယ်ပေါ့เนาะပြီးတော့ပြည်သက်တွေကြိုက်တာမြင်ရတော့ကျွန်တော်တော်လေးကိုမှန်းသွားပါတယ်နောက်တစ်ခေါက်တော့ကျွန်တော်ဖြစ်နိုင်တော့မြန်မာတန်စင်မဟုတ်တဲ့ဟာလေး try ကြည့်ရှင်တယ်ပေါ့နော်ဥပမာတခြား pop song ဆိုပါဦးသူအတန်ကလည်းတော်တော်လေးကောင်းတယ်ကျွန်တော် try ကြည့်ရှင်ပါတယ် produce လုပ်ကြည့်ရှင်ပါတယ်ဟုတ်ကဲ့ပါကျွန်တော်မေဖီယာကိုမပြရသေးဘူးအဲ့ထွက်တဲ့နေ့မှာသူတို့ Facebook ပေါ်ကြည့်ပြီးတော့မှတွေ့ကြရပါတော့အဲ့တော့သူတို့ကတော့ကြည့်ကြည့်ပါတယ်ဟုတ်ကဲ့ပါမိပါဆိုတော့ This way Jimmyကျွန်တော်ပီယန်နိုသင်တာဟုတ်နားနဲ့တရားပဲကျွန်တော်အမေကအတင်းပို့တာပေါ့နော်ကျွန်တော်အရင်ကျေးဇူးတင်တယ်လို့လည်းပြောချင်ပါတယ်ကျွန်တော်အမေကိုဟုတ်ကဲ့ပါ
ကျွန်တော်အဲ့ဒီကနေမှစပြီးတော့ပြိုင်ပွဲလေးကိုဝင်ခဲ့တယ်ပြိုင်ပွဲလေးမှာအဲ့လို second ကို fourth တို့ပါရခဲ့ပါတော့အဲ့အနေမှာတောက်လျှောက်13နှစ်အရွယ်လဲကြအောင်ကျွန်တော် music production ကိုစပြီးတွေ့ခဲ့တယ်ကျွန်တော်ဂီတာတော့ကောင်းကောင်းမွန်မွန်ထပ်ပြီးတော့သင်နေတယ်ပြီးတော့တခြား instrument တွေပါရှိဦးမယ်တွန်တန်အနည်းဆက်ဆိုတော့ဂီတာပေါ့နော်ကျွန်တော်ဂီတာကောင်းမွန်မွန်ဒီတက်ချင်ပါတယ်ဟုတ်ကဲ့ပါ next instrument တွေလည်းဆိုစန်နီယာအဒီပဲပါကျွန်တော်တခြင်းလောက်ဖြစ်ရင်တော့တခြင်းအိုင်ဒီယာတွေပါရှာပြင်တော့ကျွန်တော်စန်နီယာအဒီပဲပါတယ်အိမ်ကမိဘတွေပါအတင်းသိရမလားနင်ပြန်လို့တော့တီးလိုက်ပါအောင်နားထောင်ခြင်းလို့အဲအဲ့လိုမျိုးတွေပါရှိခဲ့ပါတယ်စန်ညာတော့ကျွန်တော်အတွက်ကတော့ဆက်စားခြင်းတီးရောတာခက်တယ်ပေါ့နော်နောက်ပိုင်းအဲ့လို left နဲ့ right နဲ့ coordination လောက်တက်သွားရင်တော့အတီးရဘူးလွယ်လာတယ်ပြီးတော့ကျွန်တော်စန်ညာတီးရင်တော့ပျော့ပါတယ်တော်များများအချိန်တွေကတော့ stress relief အနေနဲ့လည်းတီးပစ်တယ်ပေါ့နော်ဟုတ်ပါဒီဂီတာနဲ့စန်ညာနဲ့ဆိုရင်တော့ကျွန်တော်ရွေးရအခုလောလောဆယ်ရွေးရရင်စန်ညာပေါ့နော်စန်နီယာပိုတီးတက်လို့ပါဟုတ်ကဲ့ပါဂီတာလည်းကြိုက်ပါတယ်ကျွန်တော်ထပ်ပြီးသင်လိုက်အောင်ကျွန်တော်2020ထဲမှာတချင်းအများကြီးဖြစ်ရှိပါတယ်ပြီးတော့ project တွေအများကြီးလည်းအခုလောလောဆယ်လုပ်နေရပါတော့เนาะအဲ့တော့တကယ်လို့ပိတ်သက်တွေကျွန်တော်တချင်းတွေရောက်ခဲ့ရင်လည်းအားပေးကြပါလို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်ဆီယမ်မာကာဗာလေးကိုဆိုပြီးရတဲ့ဆိုပြီးတော့အားလုံးဒီလိုမျိုးအများကြီးအားပေးရတဲ့အရင်ကျေးဇူးတင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်ကဲပါ